ခုတစ်ခါပြောမယ်အကြောင်းရင်းကတော့တိုင်ရင်ကျွန်ချချင်းတို့ခေါ်တဲ့ Ukraine Bullet ဆိုတဲ့အကြောင်းရင်းပဲဖြစ်ပါတယ်။ဒီယောဂမှာဆိုရင်တော့တိုင်နေရန်ချက်သားတွေနဲ့အရွတ်တွေအားနည်းလာပြီးတော့တိုင်ရင်ကိုကောင်းကောင်းထောက်ပံ့မှုပေးနိုင်တော့တာကြောင့်မိမကိုအောက်ပိုင်းကနေပြီးတော့အပြင်ဘက်ကိုတိုင်ရင်ကျွန်ထွက်ကြလာခြင်းကိုခေါ်ပါတယ်။တိုင်ရင်ကျွန်ချချင်းကိုအသက်အရွယ်မရွေးမိမတွေမှာဖြစ်တတ်ပါတယ်ရှင်။များသောအားဖြင့်တော့ရိုးရိုးကလေးမွေးဖွားမှုမျိုးတစ်ချိန်ဒါမှမဟုတ်တစ်ချိန်ထက်ပိုမွေးမှုတဲ့အမျိုးသမီးတွေသွေးဆုံးပြီးအမျိုးသမီးတွေမှာကိုတွေ့ရတတ်ပါတယ်။ဘယ်လိုလက္ခဏာတွေတွေ့ရမလဲပေါ့နော်။တွေ့ရမယ့်လက္ခဏာတွေကတော့သင်ဝမ်းပိုက်တွင်လေးလံမှုတွေခံစားရမယ်။မျက်မကိုကနေပြီးတော့တ िश ူးပိုင်းစားတွေကျွန်ထွက်ကြလာမယ်။စီးမထိန်နိုင်တာရရှိမယ်။စီးကျန်သလိုခံစားရမယ်။ဥပိုင်းဆိုင်ရာလှုပ်ရှားမှုပြဿနာတွေရှိလာမယ်။မျက်မကိုလမ်းကြောင်းကနေတခုခုထွက်ကြတာဆိုခံစားရမယ်။ဒီလိုယောဂလက္ခဏာတွေရာလဲနေတာရှိတာလေပိုဆိုးလေခံစားရတတ်ပါတယ်။ဥပမာမနှစ်ပိုင်းထက်ညနေဘက်ဒီမှာဒီယောဂလက္ခဏာကပိုဆိုးတတ်ပါတယ်ရှင်။ဘယ်လိုအကြောင်းအရာတွေပူဖြစ်စေလဲပေါ့နော်။ဖြစ်ပွားစေတဲ့အကြောင်းအရာတွေကတော့မျိုးသမီးတွေကကိုယ်ရင်ဆောင်မှုမယ်၊ရိုးရိုးမွေးဖွားမှုတွေပြုမှုမယ်၊ကလေးမွေးဖွားရမှာလဲခက်ခဲမှုတွေရှိခဲ့မယ်၊ထိခိုက်ဒဏ်ရာရှိမှုမယ်။ပေါင်းချိန်များတဲ့ကလေးမွေးဖွားမှုမယ်။သွေးဆုံးပြီးနောက်ပိုင်းမှာလဲအမျိုးသမီးဟော်မုန်းဓာတ်တွေနည်းပါမယ်။ကာလရှည်ကြဝင်းချုပ်ပူးမယ်။ကာလရှည်ကြချောင်းဆိုးယောဂါရဖြစ်ပူးမယ်။လေးပင်ခဏခဏမာမယ်။အလူလူမျိုးတွေမှာပူဖြစ်တတ်ပါရဲ့ရှင်။နောက်ဆက်တဲ့ပြဿနာတွေဘာဖြစ်နောက်လိုင်းလဲပေါ့နော်။နောက်ဆက်တဲ့စိုးကျိုးအနေနဲ့ဆိုရင် CA ကျွန်ကြရရှိလာမယ်။ CA ကျွန်ကြရဆိုတာမင်းမကိုလမ်းကြောင်းနဲ့ CA ကျမှာရှိတဲ့ tissue တွေအားနည်းလာတာဖြစ်တယ်။အဲ့လိုနီးတူပဲဝင်းကျွန်ကြရရှိလာမယ်။မင်းမကိုလမ်းကြောင်းနဲ့ဦးကျမှာ tissue တွေအားနည်းလာပြီးတော့ဥလုံရှားမှုတွေအခက်အခဲဖြစ်လာမယ်။မင်းမကိုလမ်းကြောင်းအနေထားမှာမယ်။အိမ်ကိုအနာရီဖြစ်လာမယ်ပေါ့နော်အဲ့အမျိုးခံစားရတတ်ပါရဲ့ရှင်ဘလို့ကာကွယ်မလဲပေါ့နော်ကာကွယ်ရမယ့်နည်းလမ်းတွေအမျိုးမျိုးရှိပါတယ်တိုင်နေရန်ကြက်သားလေ့ကျင့်ခန်းပုံမှန်လုပ်ပြီးမယ်ဝင်းမချောက်အောင်နေထိုင်မယ်လေးလုံးတဲ့ပစ္စည်းမလာရေးရှောင်မယ်ဆစ်လေးတောက်တာရှောင်မယ်ပိုလေးချိန်ပုံမှန်ထိန်းပြီးမယ်ဆိုတော့ကာကွယ်ပေးနိုင်ပါတယ်ရှင်ဘလို့ကုသမှုတွေပြုလုပ်နိုင်မလဲပြုလုပ်နိုင်တဲ့ကုသမှုတွေဟာအမျိုးမျိုးရှိပါတယ်ဘာဘာကွင်းထားမှမဟုတ်ပလတ်စတစ်ကွင်းပစ်ပြီးတာမျိုးလုပ်လို့ရတယ်အားနည်းတဲ့တိုင်နေတဲ့ tissue တွေပြုပြင်ပေးမယ်။လိုအပ်ခဲ့မယ်ဆိုရင်တော့တိုင်ထိုးတဲ့အဆင့်ထိလုပ်ပေးနိုင်ပါတယ်ရှင်။